မရန်ကုန်ဝီဒိုရီယာစေယုံမှာကလင်းမွေးဖွားပြီးတိတ်ဆုံးခဲ့တဲ့ကိစ္စကိုခါရကန်ရှင်မိခင်ကစေယုံကိုဥပဒေအရတရားစွဲရေးယူသွားမယ်လို့အောက်တိုဘာ17ရက်နေ့ကတင်းစားရှင်လွယ်ပြည်လုပ်ပြီးပြောဆိုလိုက်ပါတယ်။ဝီဒိုရီယာစေယုံကိုဘားဆောင်တရားစွဲဆိုဖို့ဆုံးဖြတ်လိုက်တာလေ။ကိုဝင်ရှိစဉ်ကတည်းကဝီဒိုရီယာစေယုံမှာတာဖွားမိရဲ့အထုကုဒေါက်တာခင်သေးဦးစီကိုဝင်အနန္တာပြီးမွေးဖွားမယ့်ရက်ကိုနိုဝင်ဘာ6ရက်နေ့သတ်မှတ်ခဲ့ပေမဲ့တလဆော်ပြီးအော်တိုဘား3ရက်နေ့မှာဘိုင်းနာလာလို့စေးရုံကိုဖျက်ချင်းသွားခဲ့ပြီမယ်မွေးကန်းနဲ့ပို့ဖို့သူနာပြုတ်ရင်းနဲ့စကားများခဲ့ရတယ်လို့မွေးဖွားတဲ့ကလေးမော်ရောက်ရောက်ချင်းဆရာဝန်တွေမရှိပဲကလေးကိုမွေးဖွားခဲ့ရတယ်လို့ကာယကံရှင်မက်နွေးဝါလက်ကပြောပါတယ်မနေ့ပိုင်းဘိုင်းနာချိန်မှာဆရာဝန်ကခွဲမွေးရင်ကလေးအတန်းနဲ့စိုးရင်ရလို့ဓမ္မတာအတိုင်းမွေးဖို့ညွှန်ကြားပြီးအပြင်ကိုထွက်သွားခဲ့တဲ့အကြောင်းနောက်တစ်ချိန်ဘိုင်းနာရဲ့မနေ့9နာရီမှာမွေးဖွားကျင်လာတဲ့အတွက် OG မရှိလို့မွေးကန်းနဲ့ပေးမဝင်တာမို့စကားများခဲ့ရတဲ့အကြောင်းလက်ထောက်ဆရာဝန်ဒေါ်ချယ်ရီလင်းရဲ့ပြောဆိုချက်တွေကိုမနွေးဝါလက်ကပြောပါတယ်လက်ထောက်ဆရာဝန်နေလည်းမရှိဘူး Ness ပဲဒီလိုမျိုးကောက်လိုက်တယ် Ness ကကလေးကပြုစုထွက်သွားတာဆိုတော့လန့်သွားတယ်လန့်သွားပြီးပေးရ Ness တွေကိုကက်ကြီးကက်ကြီးပြန်မလဲကက်ကြီးဂုန်းဂုန်းဆိုပြီးအဲ့လိုတွေပြရတယ်အဲ့လိုဖြစ်သွားပါတော့နော်ထိတ်လန့်သွားတာပါသူတို့ကလက်ထောက်ဆရာဝန်ကလည်းမရှိတဲ့ခါကြတော့လေအဲ့ကလေးလေးကမွေးတော့ငိုတယ်မွေးတဲ့အောင်ကျမကြားရတယ်ဒါပေမဲ့နောက်ပိုင်းမှာကလေးလေးရဲ့အတန်အောင်ကျမမကြားရတော့မိခင်ဝန်ထဲကကလေးထွက်လာချိန်လက်ထောက်ဆရာဝန်လည်းမရှိပဲသူနာပြုတွေသာကက်ချီဂုံးတွေလိုက်ရှာနေတယ်လို့ဆိုပါတယ်ရနေ့7နာရီမှာကလေးမွေးခဲ့ပြီးမယ်ဒေါက်တာခင်သေးဦးကနေ့လယ်တနာရီမှာဆေးရုံကိုပြန်ရောက်လာပြီးရန်ကင်းကလေးဆေးရုံကိုရေးပေါ်လွှဲခဲ့ပါတယ်နောက်တစ်နေ့မှာပဲကလေးငယ်ကလွန်သွားခဲ့ပါတယ်ကလေးမျက်နှာကိုဒီဇိုင်းသာကြည့်အတန်ကိုခဏလေးပဲကြားခဲ့ရသားဦးကိုဆုံးရှုံးခဲ့တာကြောင့်အရန်ခံစားရတယ်လို့ပြောပါတယ်ကျမရန်ခံစားဒီကလေးလေးကျောင်းသားလေးလည်းဖြစ်တဲ့အတွက်လေကျမရဲ့တော့ဦးကမဲကလေးလေးပါမွေးထားတာလေ။ငငင်းကလေးစေယုံကဆရာဝန်ကြီးရဲ့ပြောဆိုချက်အရကလေးငယ်ဟာလီမောင်းလို့အသက်ဆုံးရှုံးနေတာဖြစ်ပြီးမွေးဖွားချိန်မှာရေမွန်းငယ်လားမွေးပြီးပြီးချင်းအောက်ဆီဂျင်ပေးခဲ့လားမေးတယ်လို့ကလေးရဲ့အတော်ဖြစ်သူမက်စဗယ်လက်ကပြောပါတယ်။ဝစ်တိုရီယာစေယုံရဲ့မှတ်တမ်းမှာကလေးမွေးဖွားချိန်အောက်ဆီဂျင်ပေးတာအပအဝင်ကုသမှုတစ်ခုမှမရှိဘူးလို့သူကဆိုပါတယ်။ကလေးပရော်ဖက်ဆာကြီးပေးလိုက်တဲ့မေးခွန်းနှစ်ခုရှိပါတယ်။သမီးမွေးဖွားတဲ့အချိန်မှာသမီးကလေးကရင်မုန်းခဲ့ပါသလားတဲ့။ကလေးကိုမွေးဖွားပြီးချင်းအောက်ဆီဂျင်ပေးခဲ့ပါသလားတဲ့။ဒီလိုမေးတာတွေအတွက်ကျွန်တော်ကကလေးရဲ့ treatment စာအုပ်ကိုပြန်ဖတ်ကြည့်လိုက်တဲ့အခါမှာတော့အောက်ဆီဂျင်ပေးထားခြင်းအပါအဝင် treatment စုံတရားကျမမတွေ့ခဲ့ရပါဘူး။ဆမ်မအေးဝန်ကြီးဌာနအငြိမ်းစားညွှန်ကြားရေးမှူးဒေါက်တာခင်မောင်လင်ကဆရာဝန်ကြီးရဲ့ညွှန်ကြားချက်အရပဲအောက်ကစီးဝင်တဲ့နေကုသပေးတဲ့စနစ်ဟာနိုင်ငံတကာမှာမရှိတော့သလိုပုဗ္ဗလိကဝန်ဆောင်မှုတွေနဲ့ထိုက်တန်တဲ့ပြုစုစောင့်ရှောက်မှုတွေရှိရမယ်လို့မှတ်ချက်ပေးခဲ့ပါတယ်။ဟုတ်ပါဆရာ American model ဆိုတာသိကံလည်းထိတ်ဆုံးမှဆရာဝန်ကြီးရှိပြီးတော့အောက်ကနေအစီအစဉ်အမိန့်လည်းပေးရတာရှိရပါတယ်။သူတို့နိုင်ငံတကာမှာတော့အများကြီးပြောင်းလဲသွားပါပြီ။သူတပြင်းက public ကဏ္ဍမှာသူဝန်ဆောင်မှုပေးလာတာဖြစ်တဲ့ကြောင့်ဝန်ဆောင်မှုနဲ့ထိုက်တန်တဲ့တုံ့ပြန်မှုတောင်းဝန်မှုရှိရတယ်။ Victoria စေယုံရဲ့ October 15ရက်နေ့ထုတ်ပြန်ကြေညာချက်မှာကလေးကိုတတင်းကားဘက်ထက်စောပြီးမွေးဖွားခဲ့ပေမဲ့အထူးကဆရာဝန်ကြီးရဲ့လက်ညွန့်ချက်အတိုင်းအောင်မြင်မြင်မွေးဖွားခဲ့တဲ့အကြောင်းကာယကံရှင်မနီဝဝါလက်ကိုစေးယုံကကျွမ်းကျင်သူတွေကရှင်းလင်းပြီးဖြစ်တဲ့အကြောင်းနဲ့ခလင်းငယ်ကလွန်ခဲ့တဲ့အတွက်ဝန်ထမ်းကြီးကွယ်ကြောင်းဖော်ပြခဲ့ပါတယ်။ဒီကြေညာချက်ထုတ်ပြီး3ရက်အကြာမှာကာယကံရှင်ဘက်ကစေးယုံကိုတရားစွဲမယ်လို့ပြောဆိုလိုက်တာဖြစ်ပါတယ်။